ကျွန်တော်တို့အနေနဲ့ပြီးခဲ့တဲ့ tutorial အရ HTTP သည်မလုံခြုံဘူး plain text အနေနဲ့သွားတယ်ကြားဖြတ်ပြီးဖမ်းလို့ရတယ်ဆိုတာကိုကျွန်တော်သိခဲ့ရတယ်အဲ့တော့ကျွန်တော်တို့က HTTP စာ HTTPS Hypertext Transfer Protocol Secure ကိုကျွန်တော်တို့သုံးမယ်ဒါကိုသုံးဖို့အတွက်ကျွန်တော်တို့ကဘာတွေသွင်းပေးရမလဲဆိုတော့ SSL Secure Socket Layer နဲ့ TLS Transport Layer Security ကိုကျွန်တော်တို့သွင်းပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ procedure လေးတိုင်းစလိုက်ရအောင်အရင်ဆုံးကျွန်တော်က web server run ထားတဲ့ IP ထဲကို login ဝင်မယ် okay ပြီးရင် run install နဲ့ဒီ package နှစ်ခုကိုသွင်းမယ် mode SSL နဲ့ open SSL ပေါ့နော်โอเค complete ဖြစ်သွားပြီဆိုတော့ကျွန်တော်တို့နောက်တစ်ဆင့်ကိုသွားမယ် module လေးကိုကျွန်တော်တို့စစ်ကြည့်မယ်အရင်ဆုံး service ကို web service ကို restart ပေးမယ် clear clear okay ပြီးရင်စောစောတင်လိုက်တဲ့ SSL module mode SSL ကိုကျွန်တော်စစ်ကြည့်ဒါဆိုရင် SSL module ရှိနေပြီပေါ့နော်အကယ်၍ firewall ကိုဖွင့်ထားတယ် on ထားတယ်ဆိုရင်ဒီနှစ်ကြောင်းကို run ပေးဖို့လိုတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီအောက်က directory ထဲဝင်လိုက် clear clear ပြီးရင်ကျွန်တော်တို့ဒီနေရာမှာ SSL TLS တွင်းတဲ့နေရာမှာကျွန်တော်တို့ open SSL ကိုပဲသုံးမယ်ပေါ့နော်ကိုကပတ်စံတက်နိုင်တယ်ဆိုလို့ရှိရင်တော့ဒီဝယ်သုံးလို့ရတယ်ပေါ့နော်ဒါမှမဟုတ်လည်းဥပမာ web hosting လို့ရှိရင် web hosting service ကနေပြီးတော့မှဒီ SSL TLS တွေ HTTPS တွေ free ပေးတာရှိတယ်ပေါ့နော်ဥပမာ website တစ်ခုစောင့်မယ်ဆိုရင် SSL TLS ပါလာပြီးသားပေါ့နော်ဒါမျိုး free ပေးတာရှိတယ်ဒီနေရာမှာတော့ကျွန်တော်ကတရုပ်ပြတဲ့နေရာမှာ open SSL ကိုသုံးသွားမယ်ပေါ့နော်အရင်ဆုံး key file စောင့်တယ် key file နာမည်က dvwa.con.key ပေါ့နော်โอเคပြီးရင်နောက်တစ်ချောင်း CSRအဲ့တော့လိုအပ်တာလေးဖြည့်ပေးရမယ် country name MYAN မြန်မာတကယ်တော့ကိုက domain ဝယ်ထားမှအဆင်ပြေမယ်နော်ဟို real domain ရှိနေမှအဆင်ပြေမယ် real domain မရှိရင်ကျတော့ဒီနေရာမှာထည့်တာတွေကဘယ်လိုပြောမလဲဟိုအစစ်မှန်မဟုတ်ဘူးပေါ့နော်2 letter code က MM တိုင်းဒေသကြီးက YAN GON ရန်ကုန် city ကလည်း YAN GON ရန်ကုန် organization name က LINJ Linux LINJ Ninja MYANမြန်မာ CO LTD ဘာညာပေါ့နော်ပြီးရင် unit name က ID ပဲထည့်လိုက်ပြီးရင် common name your name or server host name local host local host လို့ပဲထည့်လိုက် email address
ဒီနေရာမှာကျွန်တော်တို့ကအစစ်မှန်မထည့်လဲရတယ်ဒါပေမဲ့ကိုကတကယ် domain ဝယ်တာဆိုလို့ရှိရင်တော့အစစ်မှန်ထဲမှာအဆင်ပြေမယ်နော်ဒါသေုပ်ပြတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီတိုင်းလေးတွေဖြစ်သဘောထည့်တာပေါ့နော် a challenge password an optional company name okay ပြီးရင်နောက်တစ်ကြောင်း run မယ်တတိယတစ်ကြောင်း certificate CRD ပေါ့နော် certificate ရဲ့အတူက okay ls နဲ့ကြည့်လိုက်မယ်ဒါဆိုရင်ဒီနေရာမှာ certificate ရှိမယ် CSR ရှိမယ် key ရှိမယ်3 file ရောက်နေပြီပေါ့နော်CRD ဆိုတာ certificate ကိုပြောတာ CSR ကဘာလဲသိချင်ကျွန်တော်တို့မရှာကြည့်တယ် certificate sign in request CSR ပေါ့နော် key ကတော့ key file ပေါ့ okay အဲ့တော့စမ်းကြည့်မယ် test လုပ်ကြည့်မယ်ပေါ့နော်ဒီ command လေးနဲ့ S ကအသေးနော်ကြီးဖြစ် okay စင်ပြေလို့ပြောရမှာပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်ဒီ key file နေ certificate file တွေကိုအသက်သွင်းပေးရမယ် http web server ရဲ့ config ထဲကိုတွားပြီးတော့ပေါ့နော်တွားမယ်လမ်းကြောင်း cd faucet etc အောက်က http အောက်ကတွားကြည့်တယ်နော် CA ရပေးရ cd faucet etc အောက်က http အောက်က conf.d အောက်ထဲကိုဝင်လိုက် ls အဲ့မှာကျွန်တော်တို့ကဘာစောက်ပြင်လဲဆိုတော့ vi vhost vhost.conf ဆိုတာစောက်ပြလိုက် keyboard iq နေမယ် insert ပြီးရင်ဒီဟာလေးကိုကူပေးလိုက်ဒီထဲမှာ certificate file တွေ key file တွေလမ်းကြောင်းတွေပါတယ်ပေါ့နော်ပြီးရင် escape colon w ကံမကောင်းရင် error တက်နိုင်တယ်ထည့်တာမှားသွားတယ်အဲ့တော့စမ်းကြည့်လိုက်အောင်မယ်နော် s1stmctl restri restart httpd okay error မတက်ဘူးနော်အဲ့တော့စောစောထည့်လိုက်တဲ့ဒီ file လေးတွေ vhost ရဲ့ဟာလေးဒီကောင်လေးကိုစမ်းကြည့်မယ် control shift v အဲ့မှာဘာဖြစ်လဲဆိုတော့စောစောက vhost ထဲမှာထည့်ထားတာက dvlua.com လို့ထည့်တာတကယ်ကအဲ့ domain ကအပြင်မှာတကယ် real war မှာ
ပတ်စံပေးပြီးတော့ domain မဝယ်ထားဘူးပေါ့နော် domain မဝယ်ထားဘူးမဝယ်ထားတဲ့ခါကျတော့နည်းနည်းလေးဒီမှာဒါကြီးပြလာတာပေါ့နော် go not reliable determine the server's fully qualified domain name using localhost.lo local domain နဲ့ဒီမှာသူကဘာဖြစ်လို့ set the server name directly globally local name ဖြစ်နေ server name က local host ဆိုပြီးတော့ပေးထားတော့ globally set လုပ်ပေးရမယ်ပေါ့နော်ဝယ်ပတ်စံပေးဝယ်ပြီးတော့ domain ဝယ်ပြီးထည့်ပေးရမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့အားလုံးတော့အဆင်ပြေနေပြီဆိုတော့ကျွန်တော်တို့ browser ကိုသွားမယ်ဒီမှာ enter http မသုံးတော့ဘူး https :// file ပွင့်တယ်နော် file ပွင့်တယ်ဆိုတော့ CA ရ clear စောကခြံခဲ့တဲ့နှစ်ကြောင်းကို run ပေးရမယ် HTTPS service ကိုဖွင့်ပေးရမယ် file ပိတ်ထားတယ်ထင်လို့မထည့်လိုက်တာနော် okay try again ဒါဆိုရင်ကျွန်တော်တို့က warning တက်တယ် warning potential security risk ahead ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီဟာကြီးကိုစောထည့်လိုက်တဲ့ db.com တို့ဘာလို့ဆိုတာတွေကိုပတ်စံပေးပြီးတော့ဝယ်ရတာမဟုတ်ဘူးတကယ်မရှိဘူးပြင်မှာဒီ local မှာပဲရှိတာနောက်ပြီးတော့ကျွန်တော်တို့ကဒီမှာ IP နဲ့သွားနေတယ်ဒါကြောင့်မလို့ဒီ warning တက်တာပေါ့နော်အဲ့ကြရင် advance ကိုနှိပ်ပေးလိုက်နှိပ်ပေးပြီးရင် accept the risk and continue ဒါဆိုရင်ကျွန်တော်တို့ https နဲ့သွားလို့ရပြီပေါ့နော်အဲ့တော့စောလိုပဲဂျားဖြတ်ပြီးဖမ်းကြည့်မယ် username password တွေကိုဖမ်းလို့ရသေးလားဆိုတော့အဲ့တော့ဟုတ်ပြီ wire shut ကိုဖွင့်လိုက်မယ်ပြီးရင် interface ရွေးမယ်ဟုတ်ပြီစောင့်နေပြီဂျားဖြတ်ပြီးဖမ်းဖို့ဒီမှာ username password ထည့်မယ် admin ဒီ password က password password enter one shot မှာတက်လာပြီ store လုပ်လိုက်မယ်ပြီးရင် filter နေရာမှာ http မရှိဘူး s ထည့်လိုက်မယ်ရှိတော့ဘူးနော် log out ပြန်ထွက်မယ်ပြန်ဖမ်းမယ်log out ထွက်မယ် log out ပြန်ဝင်မယ်ဝိုင်ယာရှက်ကိုတစ်ခါပြေးကြည့်လိုက်မယ်ဒီမှာဆိုရင် HTTP လည်းမမြင်ရတော့ဘူး HTTPS လည်းမမြင်ရတော့ဘူးဘာတွေပဲမြင်နေရလဲဆိုရင်ဒီမှာ TLS transport layer security တွေပဲမြင်နေရတယ်port number က443နဲ့ TLS version 1.3 ဒါတွေပဲမြင်နေရတယ်ဒီမှာလည်းဘာမှ data တွေမပေါ်တော့ဘူးပေါ့နော်ပေါ်တဲ့ဟာတွေကလည်းဘာမှမသိတော့ဘူးဒီမှာလေကျူသားစကားတွေနဲ့ပေါ်နေတော့ဂျားဖြတ်ဖမ်းဖို့အဆင်မပြေတော့ဘူးပေါ့နော်ဒီနေရာမှာဒါလေးကိုနှိပ်ကြည့်လို့ရှိရင် certificate ကိုတွေ့ရလိမ့်မယ်ဒီမှာကျွန်တော်တို့ဖန်တီးထားတဲ့
certificate အဲ့တော့ကျွန်တော်တို့ဂျားဖြတ်ဖမ်းယူလို့မရအောင် HTTP အစား HTTPS ကိုပြောင်းဖို့အတွက် SSL TLS ကိုသွင်းဖို့လိုတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီနေရာမှာသုံးသွားတာက OpenSS ကိုသုံးသွားတာတကယ်လို့ကိုကတကယ် real world မှာ domain ဝယ်ထားတယ်ဥပမာ Linux Ninja Myanmar.com ဒါမှမဟုတ် mama.com mamong.com ဒီလိုဝယ်ထားတယ်မြန်မာဝယ်လို့ရတယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ကြော်ညာပေးရတော့မဟုတ်ဘူးเนาะဥပမာဆိုရှင်ဒီနေရာမှာဂျပန်မြန်မာဖက်ဆက်ဒီနေရာလေးမှာဝယ်လို့ရတယ်เนาะပြီးလို့ရှိရင် name cheap တို့ပါတော့domain name registration ဘိုင်း domain name ပတ်စံတော့ပေးရမယ်เนาะပြီးရင်ခိုးတယ်ဒီတို့ပါတော့ကိုတဲ့ဒီမှာလေးဝယ်လို့ရတယ်အဲ့လိုဝယ်ပြီးသွားလို့ရှိရင်ကျွန်တော်ဘာလုပ်လို့ရလဲဆိုရင်ကျွန်တော်ဒီနေရာမှာဒါလေးထည့်ပေးထားတယ် free SSL ကိုက SSL TLS ကလည်းပတ်စံပေးပြီးဝယ်ရတာเนาะ certificate တွေကအဲ့လိုပတ်စံပေးပြီးတော့မဝယ်ခြင်းဘူးဆိုရင် sorry တခုပြောဦးကြံသွားအဲ့လို SSL TLS ကိုပတ်စံပေးပြီးတော့ certificate တွေဝယ်ခြင်းလို့ရှိရင်လည်းရတယ်ဒီမှာဝယ်လို့ရတယ်ဆိုလို့ရှိရင်ကိုမိုတိုတို့ဘာလို့မှရောင်းတယ်เนาะတခြား website တွေလည်းရှိသေးတယ်အဲ့မှာသွားဝယ်လို့ရတယ်သွားဝယ်ပြီးတော့သူတို့ပေးတဲ့ certificate နဲ့ key file တွေကိုကျွန်တော်တို့ထည့်ပေးရမှာပေါ့เนาะဒီနေရာမှာထည့်ရမှာဒီနေရာတွေမှာသွားထည့်ပေးရမှာဒီနေရာတွေမှာဒီလမ်းကြောင်းတွေအောက်ထဲမှာသွားထည့်ပေးရမှာဒီလမ်းကြောင်းတွေအောက်ထဲမှာပေါ့เนาะသူတို့ပေးတဲ့ certificate တွေ key file ကိုသွားထည့်ပေးရအဲ့လိုမှမဟုတ်ကိုပတ်စံမပေးဘဲနဲ့သုံးကျင်တယ်ဆိုလို့ရှိရင်ကျွန်တော်ဒါလေးကိုသုံးလို့ရတယ်free SSL TLS installation procedure ဒီ link ကနေသွားလိုက် server 7မှာသွင်းမှာလား server 8မှာသွင်းမှာလားကိုလုံးသူကမြင်ရမယ်သူ free SSL TLS သူကကျတော့ automatic ပေါ့နော်သူ script တွေကို run ပေးလိုက်ရုံနဲ့လိုအပ်တဲ့ certificate တွေအကုန်လုံး auto သွင်းပေးသွားတာ domain name လေးထည့်ပေးလိုက်ရုံပဲအဲ့ domain မှာအဲ့ certificate နဲ့အသက်ဝင်သွားတယ်ပေါ့နော်သူကဒါမျိုးလေးကျွန်တော် procedure ရှိဒါက CentOS တို့ Red Hat တို့အတွက် Ubuntu အတွက်ဆိုရင်လည်းရတယ်ကိုယ့်အကိုရှာလိုက် Let's encrypt Ubuntu ဒီမှာUbuntu အတွက် procedure ဟောဆိုလို့ရှိရင်လွယ်တယ်သူကသူ့ procedure လေးကတူတူလေးသူ့ script လေးကို run ပေးလိုက်ရုံနဲ့ကျွန်တော်တို့ SSL TLS တခါသွင်းပြီးသားပေါ့နော်အဆင်ပြေသွားမယ်အဲ့တော့ data တွေကိုကြားပြဖန်လို့မရအောင် SSL TLS သွင်းတဲ့ view record လေးကိုတော့ဒီလောက်နဲ့ခိုင်းရကြစီနော်အားလုံးအဆင်ပြေပါစေ